လုံးပဲမင်္ဂလာပါရှင်ချို cooking channel မှာပြန်လည်ကြိုဆိုပါရရှင်ကျမဒီနေ့ချက်ပြမယ်ဟင်းလေးရတော့ကြက်သားဘူးဒီကာလာသားဟင်းလေးပဲဖြစ်ပါတယ်ရှင်အားလုံးပဲလိုက်ပါကြည့်ရှုပေးကြပါဦးနော်ဟုတ်ကဲ့အရင်ဆုံးအိုးပူလာပြီဆိုရင်တော့စီထည့်ပါမယ်ရှင်စီပူလာပြီဆိုရင်တော့ကျမကြိတ်ထားတဲ့ကြက်သွန်ဖြူရဲ့ဂျင်းရဲ့ကြက်သွန်နီရဲ့ကိုထည့်ပါတယ်ရှင်ဒီရင်တော့ကြက်သွန်လေးတွေအနံ့မွေးလာတဲ့အထိမွေပေးရပါမယ်ရှင်ဟုတ်ကဲ့ကြက်သွန်နဲ့အနံ့မွေးလာပြီဆိုရင်တော့ကျမတို့ငရုတ်သီးအစိမ့်မှုတ်ထည့်ပါမယ်ရှင်ပြီးရင်တော့စီကိုကြာကြာလေးတတ်ပေးရပါမယ်ရှင်ဟုတ်ကဲ့စီတက်လို့အချိန်ကြာသွားပြီငရုတ်သီးတွေကျက်သွားပြီဆိုရင်တော့ကျမအရသာနယ်ထားတဲ့ကြက်သားတွေထည့်ပါတယ်ရှင်စနွင်းကတော့ကျမကြက်သားထဲမှာရိုးနေထားတဲ့အတွက်မထည့်တော့ပါဘူးเนาะပြီးရင်တော့ကြက်သားကိုတေချာလေးလုံးပေးရပါမယ်ရှင်ဟုတ်ကဲ့ပြီးသွားရင်တော့ကျမပြင်းတော်သိမ်ထည့်ပါတယ်ရှင်ပြင်းတော်သိမ်ကိုတစ်ခါတည်းဒီကြက်သားလုံးတဲ့အခါမှာထည့်ပြီးတစ်ခါတည်းလုံးပါတယ်ရှင်အဲ့ဒါမှအနမ်းကပို့ပြီးတော့မွှေးမွှေးလေးနဲ့ပို့ပြီးကောင်းပါတယ်ရှင်ဟုတ်ကဲ့အဲ့လိုကြက်သားကိုကြာကြာလေးလုံးပြီးသွားရင်တော့ကျမဘူးသီးထည့်ပါတယ်ရှင်ပြီးရင်တော့နှံ့သွားအောင်လို့ဟိုဘက်ဒီဘက်တေချာလေးမှွေပေးပါမယ်ရှင်ဘူးသီးကိုတော့ကျမတစ်ခါလေးထည့်ပြီးတော့ချက်လိုက်ပါတယ်ရှင်ဘာလို့ဆိုတော့ကြက်သားကသူကစီဘီကြက်ဖြစ်တဲ့အတွက်ကြောင့်ပေါ့နော်နူးလွယ်တယ်ပေါ့အဲ့ဒီအတွက်ကျမဘူးသီးကိုတစ်ခါတည်းထည့်ပြီးတော့လုံးလိုက်ပါတယ်ရှင်ဟုတ်ကဲ့ပြီးရင်တော့အရသာအတွက်ကျမစားထည့်ပါတယ်အချိုမှုတ်ထည့်ပါတယ်ရှင်ပြီးရင်တော့တေချာလေးမှွေပေးရပါမယ်ရှင်ပြင်းတော့တဲ့အနံ့လေးနဲ့ဆိုတော့ပေါ့နော်ကြက်သားမှွေးပြီးတော့စားကျင်စရာလေးဖြစ်ပါတယ်ရှင်ပြီးရင်တော့ကျမရေထည့်ပါတယ်ရှင်ရေတော့နည်းနည်းလေးများများထည့်ရပေါ့နော်ဘာလို့ဆိုတော့ကြက်သားကာလာသားဟင်းကြတော့အရေလေးနဲ့စားမှပိုကောင်းတယ်ပေါ့နော်သူကအရေလေးကိုတောက်စားလို့လည်းရတယ်စမ်းစားလို့လည်းရတယ်ပေါ့ရှင်ပြီးရင်တော့အဖုံးပိတ်ပြီးတည်ပါတယ်အခုဆိုရင်တော့နည်းနည်းလေးစူလာတဲ့အတွက်ဟိုဘက်ဒီဘက်လှန်ပေးပြီးတော့မှွေပေးရပါမယ်ရှင်အဲ့လိုနဲ့ပဲရေခမ်းအောင်နည်းနည်းလေးတည်ရပါမယ်ရှင်ကျမအရသာမြည်ကြည့်ပါတယ်ရှင်အရသာလိုတဲ့အတွက်စားထပ်ထည့်ပါတယ်ရှင်ကြက်သားလေးလည်းနူးအောင်ရေလေးလည်းနည်းနည်းခမ်းအောင်ပေါ့နော်တည်ရပါတယ်ရှင်အရသာမြည်ကြည့်ပါတယ်ဥဆိုရင်တော့အရသာကောင်းမွန်နဲ့ထမင်းစားလို့လည်းမိန်နဲ့ကြက်သားဘူးဒီကာလာသားချက်လေးရပါပြီရှင်ဟုတ်ကဲ့အခုလိုကျမရဲ့ဗီဒီယိုလေးကိုအ
ဆုံးထိပြီးအောင်ကြည့်ရှုပေးတဲ့တယောက်ချင်းစီတိုင်းကိုအထူးပဲကျေးဇူးတင်ရှိပါတယ်ရှင်ကျမရဲ့ဗီဒီယိုလေးကိုကြည့်ရှုခြင်းနဲ့ဆိုရင်တော့ like and subscribe လေးလုပ်ပြီးတော့အားပေးခဲ့ကြပါအောင်နော်